Hello အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ဒေါက်တာခွန်သူရဖြစ်ပါတယ်ကျွန်တော်ညဒီနေ့ဆွေးနွေးကြံပေးသွားခြင်းတဲ့အကြောင်းအရာလေးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့မွေးမြူထားတဲ့ဒီခွေးလေးတွေကြောင်လေးတွေမှာကျွန်တော်တို့ဒီရာသီအကူပြောင်းကာလမှာဆိုလို့ရှိရင်ချောင်းဆိုးတာတွေဖြစ်ကြတယ်နာစီးတာတွေဖြစ်ကြတယ်တုပ်ကွေးတွေဖြစ်ကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီထဲမှာကျွန်တော်အနေနဲ့ဒီနေ့အရင်ဆုံးဆွေးနွေးပြောပြပေးမယ့်အကြောင်းအရာဘာလဲဆိုလို့ရှိရင်ဒီချောင်းဆိုးခြင်းအကြောင်းနဲ့ပတ်သက်ပြီးမှကျွန်တော်အနေနဲ့ဆွေးနွေးပြပြပေးလို့ပဲပေါ့နော်လူတော်တော်များများဟာကျွန်တော်တို့တရိတ်ဆန်ချစ်သူတော်တော်များများဟာဆိုလို့ရှိရင်ကိုမွေးမိထားတဲ့တသားလေးတွေမိမိလေးတွေချောင်းဆိုးလာပြီဆိုတာနဲ့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်အဓိကလောက်ကြတာကဒါ group တွေရှိတယ်ပေါ့နော်ဒါတရိတ်ဆန်ချစ်သူ group တွေတော်တော်များများမှာဒါချောင်းဆိုးနေလို့ဗာစီးတိုက်ရမလဲဆိုလို့ရှိရင်ဒီမှာအရင်တုန်းကပေါ့နော်သူထက် senior ကြတဲ့ခွေးမွေးတာသူထက်စောမွေးတဲ့လူတွေကဆိုလို့ရှိရင်ဗာရင်ညွန်ကြလဲဆိုလို့ရှိရင်ဒါပူးသက်စီတော်တော်များများကိုညွန်ကြရတယ်ပေါ့နော်အဲ့လိုညွန်တဲ့အခါမှာတချို့ကောင်တွေပျောက်သွားတာရှိတယ်တချို့ကောင်တွေမပျောက်ဘဲနဲ့ဂျန်နေတာမျိုးတွေရှိတယ်ပေါ့နော်အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါပြဿနာတစ်ခုဖြစ်လာပြီးယောဂတစ်ခုဖြစ်လာပြီဆိုရင်ဘာကြောင့်ဖြစ်စေတဲ့အဖြေကိုမရှာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါယောဂမပျောက်ဘဲနဲ့နာတာရှည်ဖြစ်လာတာမျိုးတွေရှိရပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီနေ့ဆွေးနွေးမှာဆိုလို့ရှိရင်ဒီချောင်းဆိုးခြင်းမှာကျွန်တော်တို့ချောင်းဆိုးတဲ့အမျိုးအစားဘယ်နှမျိုးရှိရဲပြီးရင်ဘာယောဂဆိုလို့ရှိရင်ကျွန်တော်တို့ဒါဘယ်လိုမျိုးချောင်းဆိုးတယ်ဆိုတာကိုဒီနေ့ကျွန်တော်တို့ဆွေးနွေးကြံပေးသွားမယ်ပေါ့နော်အဲ့တော့ပထမဆုံးလေ့လာမှာဆိုလို့ရှိရင်ကျွန်တော်တို့ဒါချောင်းဆိုးခြင်းမှာအမျိုးအစားခွဲထားတာ၅ခုရှိရပေါ့နော်အဲ၅ခုထဲမှာပထမဆုံးတစ်ခုပါဆိုလို့ရှိရင်ကျွန်တော်တို့ဒါချောင်းချောက်ဆိုးတာပေါ့နော်ချောင်းချောက်ဆိုးတယ်ဆိုတာဘယ်လိုမျိုးသောချောင်းလဲဆိုရင်ကျွန်တော်တို့လူတော်တော်များများဆိုလို့ရှိရင်ဒါငယ်ဘဝက TV တွေနဲ့ရင်းနှီးကြတဲ့လူတော်တော်များလိမ့်မယ်ပေါ့နော်အဲ့လိုများတဲ့ခါမှာကျွန်တော်တို့ဒါချောင်းဆိုးပြောက်စီကြော်ညာကိုကြည့်ဘူးလိမ့်မယ်ပေါ့နော်ဒါကိုနီတင်းဆိုရက်ချောင်းဆိုးပြောက်စီကြော်ညာမှာဆိုလို့ရှိရင်ဒါချောင်းချောက်ဆိုးတာပေါ့နော်အဆက်မပြတ်ချောင်းဆိုးတဲ့ပုံစံမျိုးပေါ့နော်ဒါဒီဟာဆိုလို့ရှိရင်ဘာကိုသွားပြီးမှရင်ညွှန်းလဲဆိုလို့ရှိရင်ကျွန်တော်ဒါချောင်းချောက်ဆိုးတယ်ကျင်းကျန်းတန်းချောင်းဆိုးတယ်ချောင်းဆိုးတဲ့အခါမှာကျွန်တော်ဒါဘေးပတ်ဝန်းကျင်ကလူတွေကပေါ့နော်စာရွက်စာတမ်းတွေကစာလေးတိုက်တာမျိုးတွေကအစပေါ့နော်ဒါလိုမျိုးကျင်းကျန်းတန်းချောင်းချောက်ဆိုးတယ်လို့ကျွန်တော်တို့ဒါအကြံဉာဏ်အပြင်ပြောလို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒုတိယတစ်ခုမှာကြတော့ဒီအတန်ကျဲလောင်စွာဆိုးတယ်ပေါ့နော်အတန်ကျဲလောင်နဲ့တူတူပါစိတ်အနောက်အရှက်ဖြစ်လောက်ရတဲ့အထီပေါ့နော်ဒါဆိုးတဲ့ချောင်းမျိုးပေါ့နော်ဒီကောင်မျိုးဟာဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့စောမြူဆိုတဲ့ကြော်ညာတစ်ခုရှိတယ်ပေါ့နော်ဒါကြော်ညာတာမှာကျွန်တော်ထထမှုနဲ့နောက်တစ်ယောက်ကဘယ်သူလဲတော့မသိဘူးပေါ့နော်အဲ့လိုမျိုးကြော်ညာတာမှာတစ်ဖက်အခန်းမှာညအိတ်နေတယ်အိတ်တဲ့အခါမှာကျွန်တော်တို့အတန်ကြေကြီးနဲ့ချောင်းဆိုးတဲ့အခါမှာဒီတခြားလူကအတွက်အနောက်ရှက်ဖြစ်တယ်ပေါ့နော်ဒီလိုမျိုးပုံစံပေါ့နော်ဒီဟာဆိုလို့ရှိရင်ကျွန်တော်တို့ဒါအတန်ကြေလောင်နဲ့ချောင်းဆိုးတဲ့ပုံစံမျိုးပေါ့နော်ပြီးရင်ဘာဖြစ်လဲဆိုရင်သူ့အနေနဲ့ချောင်းဆိုးတဲ့အခါမှာကျွန်တော်တို့ဒါပြုတ်ပြီးမှဆိုတဲ့အနေအထားမျိုးရှိတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါကြေလောင်နဲ့ဒါပြုတ်ပြီးဆိုတဲ့ချောင်းပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါဥပမာပေးရမယ်ဆိုရင်စောမြူကြော်ညာနဲ့သွားပြီးမှဆန်လိုက်မယ်ပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ချောင်းဆိုးတာမှာပေါ့နော်ဒါချောင်းအဆူဆိုးတယ်လို့ပြောတယ်ပေါ့နော်ချောင်းအဆူဆိုးတယ်ဆိုတာဘယ်လိုမျိုးသောပုံစံလဲဆိုလို့ရှိရင်ချောင်းဆိုးတဲ့အခါမှာကျွန်တော်တို့ဒါတလိပ်တွေထွက်ပါပေါ့နော်တလိပ်တွေထွက်တယ်ပြီးရင်ကျွန်တော်တို့ဘာလဲဆိုလို့ရှိရင်ချောင်းဆိုးလိုက်ပြီးဒါနဲ့ကျွန်တော်တို့ပလုတ်ချင်းသလိုအတန်ကြီးပေါ့နော်ဒါ grow ဆိုရယ် gargling ဆိုရယ်လို့ခေါ်တာပေါ့နော်အင်္ဂလိပ်လိုခေါ်ရဆို gargling ပေါ့နော်ကျွန်တော်ရေငုံပြီးမှ grow လုပ်တယ်လို့ပေါ့နော်အဲ့လိုပုံစံမျိုးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒါချောင်းအဆူဆိုးတယ်ချွဲတလိပ်ပါတယ်ချောင်းဆိုးခြင်းလို့ကျွန်တော်တို့ဒါအကြမ်းများပြည့်ခေါ်လို့ရတယ်ပေါ့နော်နောက်တစ်ချက်ကကျတော့ကျွန်တော်တို့ဘာလဲဆိုလို့ရှိရင်ဒီ honing လို့ခေါ်တာပေါ့နော် honing course လို့ခေါ်တယ်ဒီချောင်းဆိုးတဲ့အခါမှာဆိုလို့ရှိရင်ကျွန်တော် line ကောင်းတွေကအဟွန်ဆိုပြီးမှထွက်တဲ့ပုံစံလိုမျိုးပေါ့နော်ဒီလိုမျိုးတော့ချောင်းဆိုးခြင်းဆိုပြီးမှကျွန်တော်တို့ဒါရှိလိမ့်မယ်ပေါ့နော်နောက်တစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်ဒါအိတ်နေစဉ်အတော်အတွင်းမှာချောင်းအဆက်မပြတ်ဆိုးတာဆိုပြီးမှကျွန်တော်တို့ဒါချောင်းဆိုးခြင်းအမျိုးအစားဟာ၅ခုပေါ့နော်ဒီ၅ခုရှိမယ်အဲ့တော့ဒီချောင်းဆိုးတဲ့အခါမှာကျွန်တော်တို့ဒါဖြစ်စေနိုင်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဆက်ပြီးလေ့လာကြမယ်ပေါ့နော်ဒါဖြစ်စေနိုင်တဲ့အကြောင်းအရာလေ့လာတဲ့အခါမှာကျွန်တော်တို့ဘာနဲ့တွဲပြီးမှလေ့လာမလဲဆိုလို့ရှိရင်ခုနကကျွန်တော်တို့ချောင်းဆိုးတဲ့အတန်ပေါ်မူတည်ပြီးမှဒါဘေယောဂါဆိုလို့ရှိရင်ဘယ်လိုမျိုးအတန်နဲ့ဆိုးရဲဆိုတာကိုလေ့လာကြမယ်ပေါ့နော်အဲ့လိုလေ့လာတဲ့အခါမှာကျွန်တော်တို့ပထမဆုံးတစ်ခုအနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒါဘက်တီးရီးယား
ကြောင့်ပေါ့နော်ဒါဘက်တီးရီးယားကြောင့်မလို့ဖြစ်တဲ့ဒီကန်နယ်ကော့ပေါ့နော်ဒီကန်နယ်ကော့ဆိုတဲ့ချောင်းဆိုးခြင်းပေါ့နော်ပြီးရင်ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဒီရဲ့တုတ်ကွေးကြောင့်မလို့ဖြစ်စေတဲ့ချောင်းဆိုးခြင်းပေါ့နော်ဒီနှစ်ခုမှာဆိုလို့ရှိရင်ပေါ့နော်တစ်ခုကကျတော့ကျွန်တော်တို့ဒါဘက်တီးရီးယားကြောင့်ဖြစ်စေတာနောက်တစ်ခုကကျတော့ဒါပြောမယ်ဆိုရင် virus ကြောင့်ဖြစ်စေတာပေါ့နော်အဲ့လိုမှဒီလိုမျိုးအနေထားမှာဆိုလို့ရှိရင်ကျွန်တော်တို့ဒါချောင်းဟာဆိုလို့ရှိရင်ကြေပြောမယ်ဆိုလို့ရှိရင်ဘယ်လိုမျိုးသောချောင်းဆူဒါလိုမျိုးလဲဆိုလို့ရှိရင်ချောင်း6ဆူမယ်ပေါ့နော်ချောင်း6ဆူတာဘယ်လိုမျိုးလဲဆိုတော့ဒီကျွန်တော်ချွဲတက်လိပ်တွေလည်းဘာမှမပါဘူးပဲနဲ့ဆိုတဲ့အနေထားမျိုးကိုကျွန်တော်တို့ဒါတွေ့ရလိမ့်မယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအဟွန်းဆိုပြီးမှချောင်းဆိုးနေတာပေါ့နော်ဒါလိုမျိုးသောချောင်းဆိုးတာကိုကျွန်တော်တို့ဒါကန်နယ်ကော့နဲ့ဒီတုတ်ကွေးယောဂပိုးကြောင့်မလို့ဖြစ်စေတဲ့ဒီလေပြွန်ရောင်ယောဂပေါ့နော်ဒါလေပြွန်ရောင်ယောဂကြောင့်မလို့ကျွန်တော်တို့ဒါလည်းမျိုးတော့ချောင်းချောက်ဆိုတာနဲ့အဟွန်းဆိုပြီးမှဆိုတာမျိုးကိုကျွန်တော်တို့ဒါတွားပြီးမှတွေ့ရလိမ့်မယ်ပေါ့နော်နောက်တစ်ချက်ကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့လေချောင်းနာတာမျိုးပေါ့နော်လေချောင်းနာတာမျိုးလေချောင်းနာတာမှာဆိုလို့ရှိရင်ဘာလဲဆိုတော့ကျွန်တော်တို့အဓိကဒီလိုမျိုးလေချောင်းနာတာဆိုရင်နောက်ဆက်တွဲပြဿနာတွေကြောင့်မလို့အဓိကဖြစ်စေတာပေါ့နော်ဒီလိုမျိုးလေချောင်းနာပြီဆိုတာနဲ့ကျွန်တော်တို့ဘယ်လိုမျိုးသောချောင်းဆိုးခြင်းတွဲအတန်ဖြစ်မလဲဆိုလို့ရှိရင်အဓိကကျွန်တော်တို့ကြေလောင်အတန်ပေါ့နော်ဒါအတန်အရန်ကိုကျဲတာပေါ့နော်ကျဲတယ်ပြီးရင်ကျွန်တော်တို့ဒါပြုတ်ပြီးမှချောင်းဆိုးတာမျိုးကိုကျွန်တော်တို့ဒါတွေ့ရလိမ့်မယ်ပေါ့နော်ဒီလိုမျိုးတော့ဟာကိုတွေ့ရမယ်အဓိကဘာရဲ့နောက်ဆက်တွဲပြဿနာတွေတက်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီရဲ့ဒါဆိုလို့ရှိရင်အဓိကကျွန်တော်တို့ဒီလေချောင်းထဲမှာပေါ့နော်လေချောင်းထဲမှာအဓိကကျွန်တော်တို့ဒါအမုံမွားတစ်ခုကြောင့်ပေါ့နော်ဒါဖုံမုံနေတော့၎င်းကျွန်တော်တို့တခြားသောအမုံမွားပန်းဝုံမုံနေတော့၎င်းကျွန်တော်တို့မိုးရဲ့စပိုးတွေတော့၎င်းပေါ့နော်ဒီကောင်မျိုးတွေကကျွန်တော်တို့လေချောင်းကိုရားရံစေတာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ချောင်းဟာပြုတ်ပြီးမှဒါကြေလောင်ဆိုတဲ့အနေအထားမျိုးတွေ့ရမယ်ပေါ့နော်ပြီးတော့ကျွန်တော်တို့တခြားသောဒါဘက်တီးရီးယားယောဂါတွေကြောင့်မလို့လဲကျွန်တော်တို့ဒီတဲ့လေချောင်းရောင်တာမျိုးဖြစ်မယ်ပြီးလို့ရှိရင်ဗာလဲဆိုတော့ဒီလေချောင်းမှာကျွန်တော်တို့ဒါပိတ်ဆို့တာမျိုးပေါ့နော်လေချောင်းမှာတစ်စုံတစ်ခုပြင်ပက foreign body တစ်ခုပိတ်ဆို့တဲ့အနေအထားမျိုးမှာဆိုလို့ရှိရင်လည်းဒီလိုမျိုးတော့ချောင်းဆိုးတာမျိုးတွေ့ရမယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့အာကောင်ချစ်တန်နဲ့ပေါ့နော်ဒါပြုတ်ပြီးဆိုတဲ့ချောင်းပုံစံလိုမျိုးပေါ့နော်ဒါမျိုးကိုတွေ့ရမယ်များသောအားဖြင့်ဒီကောင်နေရာဆိုလို့ရှိရင်ဒီရဲ့အာဒီရောင်နာနဲ့ပေါ့နော်ဒီပါဇက်တို့ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီရဲ့နှာခေါင်းတို့ပေါ့နော်ဒီကောင်တွေမှာယောဂဖြစ်ပြီးမှဒီကောင်တွေရဲ့နောက်ဆက်တွဲပြဿနာပေါ့နော်နောက်ဆက်တွဲဘက်တီးရီးယားယောဂတွေကြောင့်မလို့ကျွန်တော်တို့ဒီရဲ့လေချောင်းနာတာမျိုးကိုဖြစ်တာမျိုးကိုကျွန်တော်တို့တွေ့ရနိုင်တယ်ပေါ့နော်နောက်တစ်ချက်ကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ဒါအစုံမှာပြဿနာတက်တာပေါ့နော်အစုံမှာပြဿနာတက်ခဲ့ပြီဆိုလို့ရှိရင်ချောင်းဆိုးတန်ကဘယ်လိုမျိုးဖြစ်နေမလဲဆိုလို့ရှိရင်ကျွန်တော်ဒါချောင်းအဆူဆူတယ်ပေါ့နော်ဒါတလိပ်ချွဲတလိပ်တွေပါတာမျိုးပေါ့နော်တခါတည်းမှာဘယ်လိုမျိုးကြုံရလဲဆိုလို့ရှိရင်ဒီလိုမျိုးတော့အနေထားမှာကျွန်တော်တို့ဒါပလုတ်ကျင်းတန်လိုမျိုးပေါ့နော်အသက်ရှူနေအောင်ဂွီဒါမှမဟုတ်ရှင်ဂရူဆိုတဲ့အတန်မျိုးပေါ့နော်ဒီလိုမျိုးအတန်မျိုးကြားရတယ်ဆိုလို့ရှိရင်ကျွန်တော်ဒါအစုံမှာဒါပြဿနာတစ်ခုရှိနေပြီဆိုတာကျွန်တော်တို့သိရမယ်ပေါ့နော်ဒါအပေါ်မှာခုနပြောခဲ့တဲ့ဥစ္စာတွေကဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒါအသက်ရှူလမ်းကြောင်းရဲ့အထက်ပိုင်းအခုပြောတဲ့ဥစ္စာဆိုလို့ရှိရင်ကြတော့ဒါအတွင်းထဲရောက်သွားပြီပေါ့နော်အစုံမှာကျွန်တော်တို့ဒါပြဿနာတစ်ခုဖြစ်နေပြီပြောမယ်ဆိုရင်ကျွန်တော်တို့ဒါနမိုနီးယားပုံစံလိုမျိုးဖြစ်နေပြီလားဒါမှမဟုတ်လို့ရှိရင်အဆုတ်ထဲမှာကျွန်တော်တို့ဒီချွဲတလိပ်တော်၎င်းကျွန်တော်ရေတွေတော်၎င်းဒါမျိုးတွေနဲ့ကျွန်တော်တို့ပြည့်နေနေပြီလားဆိုတာကျွန်တော်တို့ဒါတန်တရားရှိလို့ရတဲ့အနေအထားထဲမှာသွားပြီးမှပါလိမ့်မယ်ပေါ့နော်နောက်တစ်ခုကကျတော့ဗာလဲဆိုလို့ရှိရင် trachea collet လို့ခေါ်တဲ့ကျွန်တော်ဒီရဲ့လေပြွန်ပေါ့နော်လေပြွန်မှာကျွန်တော်တို့ပျက်စီးရုပ်ရင်းမှုတွေဖြစ်တာမျိုးတော့၎င်းကျွန်တော်တို့ဒီရဲ့ trachea ဆိုတဲ့ rain တွေရှိရပါတော့အဲ rain လွဲချော်သွားတာမျိုးတော့၎င်းပေါ့နော်ဒီကောင်မျိုးပြဿနာမျိုးပေါ့နော်ဒီပြဿနာမျိုးကြောင့်ချောင်းဆိုးစီတာမျိုးဖြစ်တဲ့အခါမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုးချောင်းဆိုးတန်အောင်ကြားရမလဲဆိုလို့ရှိရင်ကျွန်တော်တို့ပြောသူပေါ့နော် honing song ပေါ့နော် honing song ဆိုတာအဟွန်းဆိုတဲ့အတန်မျိုးပေါ့နော်ချောင်းဆိုးတဲ့အခါမှာကျွန်တော်တို့အဟုတ်ဆိုတဲ့အတန်မျိုးမဟုတ်ဘဲနဲ့အဟွန်းဆိုပြီးမှာပေါ့နော်အဲ့လိုမျိုးအတန်ထွက်တာမျိုးကိုကျွန်တော်တို့ဒါအဓိကသွားပြီးမှကြားရလိမ့်မယ်ပေါ့နော်
ဒီကောင်အားဆိုလို့ရှိရင်ကျွန်တော်ဒါဘာကြောင့်အဖြစ်များတာလဲဆိုလို့ရှိရင်အဓိကကကျွန်တော်တို့ဒီ exercise အလုပ်များတဲ့အကောင်မျိုးလေးတွေမှာတော့လကောင်းပြီးရင်ကျွန်တော်တို့ဒါtwine breed တွေပေါ့နော်ဒါခွေးအမျိုးအစားသေးတယ်မျိုးလုံးမှာကျွန်တော်တို့twine shih tzu တို့ twine pon တို့ပေါ့နော်ဒီကောင်မျိုးဒီမှာကျွန်တော်တို့ဒါအများဆုံးအဖြစ်များတာမျိုးကိုကျွန်တော်တို့ဒါအဓိကထားတွေ့ရတယ်ပေါ့နော်ဘယ်လိုမျိုးသောရာသီဥတုမှာအဖြစ်များလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအခုလောလောလတ်လတ်ဟာဆိုလို့ရှိရင်ဆောင်းအကုန်ဆောင်းအရောက်ပေါ့နော်ဆောင်းအရောက်မိုးအကုန်မိုးဟာလည်းကျွန်တော်တို့ရွာနည်းနည်းပါးပါးရွာနေသေးရဲ့ပြီးရနေဟာဆိုလို့ရှိရင်လည်းကျွန်တော်တို့ပူတယ်ပေါ့နော်ပူတယ်ပြီးတော့ရင်ဘာလဲဆိုတော့ကျွန်တော်တို့ဒါအေးတဲ့အေးရလည်းနည်းနည်းအေးစာပြုတ်လာပြီเนาะပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါပူတယ်ပြီးရင်စူထိုင်းစားတွေရှိရင်ဒါတမျိုးသောယာတိဥတုမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ဒါအဖြစ်များဆုံးတွေ့ရတယ်ပေါ့နော်အဖြစ်များဆုံးတွေ့ရတယ်ပြီးတော့ရင်ဘာလဲဆိုတော့ကျွန်တော်တို့ဒါ exercise အလုပ်များတဲ့အကောင်မျိုးတွေမှာဆိုရင်ကျွန်တော်ဒါသွားပြီးမှတွေ့ရတတ်တယ်ပေါ့နော်နောက်တစ်ချက်ကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ဒါနှလုံးမှာပြဿနာတက်လို့ရှိရင်လည်းကျွန်တော်ဒါချောင်းဆိုးတဲ့အတန်မျိုးကြားရတယ်ဘယ်လိုမျိုးသောအခြေအနေမျိုးမှာကြားရလဲဆိုလို့ရှိရင်ကြတော့သူကအဓိကကကျွန်တော်တို့ဒါအိတ်နေတဲ့အချိန်ပေါ့နော်အိတ်နေတဲ့အချိန်မျိုးမှာအဓိကကျွန်တော်တို့ချောင်းအဆက်မပြတ်ထဆိုးတာမျိုးပေါ့နော်ရုပ်တရက်ချောင်းအဆက်မပြတ်ထဆိုးတဲ့အနေအထားမျိုးပေါ့နော်ဒါကကျတော့ကျွန်တော်အဲ့လိုမျိုးပေါ့နော်အိမ်နေနဲ့ဆိုးတဲ့ချောင်းတန်ပေါ့နော်ဒီလိုမျိုးပုံစံကိုကျွန်တော်တို့ကြားပြီးဆိုရင်နှလုံးမှာကျွန်တော်တို့ဒါပြဿနာတစ်ခုခုတက်နေပြီလို့ကျွန်တော်တို့အကြံဉာဏ်ပြောလို့ရတယ်ပေါ့နော်အဲ့တော့နှလုံးမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ heart failure ဖြစ်တဲ့အချိန်မျိုးတော့၎င်းဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒါheart worm ပေါ့နော်ဒီနှလုံးတန်ကောင်ကြောင့်မလို့တော့၎င်းဒီလိုမျိုးပြဿနာကြောင့်မလို့ကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ချောင်းဆိုးပြီးဆိုတာနဲ့ကျွန်တော်တို့ကဒီကိုရဲ့မွေးမြူထားတဲ့တိရစ္ဆာန်လေးတွေကဘယ်လိုမျိုးတော့အတန်အနေထားနဲ့ချောင်းဆိုးတာလဲပေါ့နော်ဆိုးတဲ့အတန်ပေါ်မှာမူတည်ပြီးမှသူ့ရဲ့တန်တရားရှိလို့ရတဲ့အင်္ဂါအစိတ်ပိုင်းတွေရှိရပေါ့နော်အဲ့လိုအင်္ဂါအစိတ်ပိုင်းတွေရှိတဲ့အခါမှာကျွန်တော်တို့ကဒီပိုးသက်စီတစ်မျိုးတွေတိုက်ခဲ့တာမျိုးဆိုလို့ရှိရင်ဒါတော့မတက်တာနိုင်ဘူးပေါ့နော်ဥပမာကျွန်တော်တို့ကဘက်တီးရီးယားကြောင့်ချောင်းဆိုးတဲ့ဟာမျိုးဆိုလို့ရှိရင်တော့ဒါပျောက်ကောင်းပျောက်သွားနိုင်ပေမဲ့လို့ကျွန်တော်တို့ဒီလေပြွန်ရောင်တာမျိုးကိုလည်းမကုခဲ့ဘူးပြီးလို့ရှိရင်ကျွန်တော်တို့ဘာလဲဆိုလို့ရှိရင်အဆုတ်ရောင်တာမျိုးတွေကိုလည်းကျွန်တော်တို့ဒါမကုခဲ့ဘူးပြီးတော့ရင်နှလုံးမှာပြဿနာတက်နေတာမျိုးတွေမကုခဲ့ဘူးဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒါနာတာရှည်ချောင်းဆိုးတာမျိုးတွေကြုံရနိုင်တယ်ပေါ့နော်အဲ့လိုကြုံရနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါပုံမှန်တဲ့ပေါ့နော်ကိုမွေးမိလာတဲ့အကောင်လေးတွေကချောင်းဆိုးလာတာတပတ်လောက်ကြာလာပြီးလာနဲ့ချီကြာလာတဲ့အထိတော့မဆောင်စေချင်ဘူးပေါ့နော်တပတ်လောက်ကြာလာပြီဆိုတာနဲ့ကျွန်တော်တို့ဒါနားလေတက်ကျွမ်းတဲ့တရိษံစီကုဆရာဝန်ကြီးနဲ့ပြသဖို့လိုတယ်ပြီးတော့လို့ရှိရင်ချောင်းဆိုးတာမှာကျွန်တော်တို့ခုနအရှိမပြောခဲ့သလိုပေါ့နော်ဒါချောင်းဟုတ်ဒီအဆက်မပြတ်ဆိုးနေတာလားခဏခဏဆိုးနေတာလားပြီးတော့ရင်ကျွန်တော်တို့ဒါပြုတ်ပြီးမှအတန်ကြေကြေလောင်လောင်နဲ့ချောင်းဆိုးတာမျိုးလားဒါမှမဟုတ်ရင်ချွဲတလိပ်တွေပါပြီးမှချောင်းဆိုးတာလားပြီးရင်ကျွန်တော်တို့ဒါဟွန်းတန်လို့ပေါ့နော်အဟွန်းဆိုပြီးချောင်းဆိုးတဲ့အတန်မျိုးလားပြီးရင်ကျွန်တော်ဒါအိတ်နေစင်မှာချောင်းဆိုးတာလားဆိုတာမျိုးကိုကျွန်တော်ဒါကိုယ်ပြပြသိလို့လိုတယ်အဲ့လိုကိုယ်ပြပြသိပြီဆိုတာနဲ့ကျွန်တော်တို့ဒါဘယ်နေရာမှာဘာဖြစ်နေတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ဒါတန်တရားရှိလို့ရတယ်အဲ့လိုတန်တရားရှိလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့ဒါတိရစ္ဆာန်စီကုဆရာဝန်အနေနဲ့ဒါယောဂတစ်ခုကိုသုံးသပ်ရဒါလွယ်တယ်ပေါ့နော်တန်တရားရှိလို့ရတယ်ရှိတဲ့အခါမှာတချို့တွေဆိုလို့ရှိရင်ကျွန်တော်တို့ဒါငွေကုန်ကြေးကြများမှာဆိုကြောက်တဲ့လူတွေဆိုလို့ရှိရင်ကျွန်တော်ဒါတန်တရားလက္ခဏာမျိုးနဲ့ကျွန်တော်တို့ကုသလို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီတိတိကျကျသိကျင်နေဆိုလို့ရှိရင်ကြတော့ဒါလက်မှန်ရိုက်ကြည့်တာမျိုးတွေသွေးစစ်ကြည့်တာမျိုးတွေပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့ဒါလုပ်မယ်ဆိုလို့ရှိရင်တော့ဒါပို့ပြီးမှတိတိကျကျနဲ့ဒါယောဂမြင်မြန်ပြောင်းမယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့တချို့ငွေကုန်ကြေးကြများမဲ့လူတွေအတွက်ကကြတော့ကျွန်တော်ခုနကပြောသလိုပေါ့နော်ဆရာဝန်တွေကပေါ့နော်တိရစ္ဆာန်စီကုဆရာဝန်တော်တော်များများဆိုလို့ရှိရင်ကျွန်တော်တို့ဒါချောင်းဆိုးတဲ့အတန်ပုံကိုတည်ပြီးမှဘယ်နေရာမှာဖြစ်နေတယ်ဆိုတာမျိုးကိုကျွန်တော်တို့ဒါခွဲခြားပြီးမှတိတဲ့လူများတယ်ပေါ့နော်အဲ့လိုများတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါယောဂတစ်ခုကိုကုတော့မယ်ဆိုလို့ရှိရင်ဒါဘယ်လိုမျိုးသောချောင်းဆိုးတယ်ဆိုလို့ရှိရင်ကျွန်တော်ဒါပုတ်သက်စေးနဲ့အယောင်ကြစေဘယ်လိုစေးပေါ့နော်ဒီလိုမျိုးတွေစေးတွေပြီးလာတဲ့အခါမှာကျွန်တော်တို့ဒါညွှန်ကြားချက်အတိုင်းဒါလိုက်နာဖို့လိုလိမ့်မယ်ပေါ့နော်အဲ့လိုမှမဟုတ်ဆိုရင်ကိုမွေးမိလာတဲ့အကောင်လေးတွေဟာဒါချောင်းဆိုးတာနာတာရှည်ဖြစ်လာပြီးမှကိုကနှလုံးဖြစ်နေတာလားအဆုတ်မကောင်းတာလားတိကျကနာနာမသိဘူးဆိုရင်ဒါအသက်ဆုံးတည်ဖြစ်နိုင်တာမျိုးရှိတာကိုကျွန်တော်တို့ဒါတတိပြုဖို့တော့လိုတယ်ပေါ့နော်အဲ့တော့
ကျွန်တော်တို့အနေနဲ့ဘာလုပ်လို့ရလဲဆိုလို့ရှိရင်ဒါအဓိကကနေကလူတွေအတွက်ပေါ့နော်တရိษံစီကုဆရာဝန်တွေနဲ့ဝေးတဲ့လူတွေအနေနဲ့ဘာလုပ်လို့ရလဲဆိုရင်ကျွန်တော်တို့ဒါချောင်းဆိုးတဲ့ပြဿနာကြုံလာပြီဆိုတာနဲ့ပေါ့နော်အဓိကဆေးတစ်မျိုးရှိတယ်ပေါ့နော်ဒါလူဆေးတွေတိုက်တာတဲ့ဆိုင်ရင်ကျွန်တော်တို့ဒါတရိษံဆေးသုံးတာဟာပိုပြီးမှကောင်းလိမ့်မယ်ပေါ့နော်အဲ့တော့ဒီရဲ့ချောင်းဆိုးပြောက်ဆေးနာမည်အားဆိုလို့ရှိရင်ကျွန်တော်တို့ဒါ Pecot Syrup လို့ခေါ်တယ်အဓိကကျွန်တော်တို့ဒါတဘာဝဆေးဘက်ဝင်အပင်တွေပေါ့နော်ဒါအပင်တွေကနေတစ်ဖူတွေကနေရပြီးမှကျွန်တော်တို့ဒီချောင်းဆိုးခြင်းကိုတက်တာစီတဲ့ဆေးတစ်မျိုးပေါ့နော်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒါဘက်တီးရီးယားကိုတတ်နိုင်တဲ့action တွေလည်းပါသလိုကျွန်တော်တို့ဒါ virus မျိုးကွဲဒါမျိုးပေါ့နော်ပွားများတာမျိုးကိုဟန်တားနိုင်တဲ့ action မျိုးတွေလည်းပါတဲ့အတွက်ကြောင့်မလို့ပေါ့နော်တော်တော်များများတော့ဘက်တီးရီးယားနဲ့ virus ပေါ့နော်ဒါအတွက်ကိုဒါအဆင်ပြေတဲ့အထဲမှာပါတဲ့ဆေးတစ်မျိုးပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့တခုရှိတာကဘာလို့ရမလဲဆိုတော့ချောင်းဆိုးပြီဆိုတာနဲ့ဒါကကျတော့ကျွန်တော်တို့ဒါနေရလူတွေအတွက်ပေါ့နော်ဒါတိရစ္ဆာန်စီကုဆရာဝန်တွေနဲ့နှိစက်တဲ့လူတွေအနေနဲ့ဆိုလို့ရှိရင်ဒါပိုးသက်စီလဲပေါ့နော်ဒါတိရစ္ဆာန်စီကုဆရာဝန်ပေးလိုက်တယ်ဒီလိုဆေးမျိုးလဲပေးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒါကိုပြက်အောင်တိုက်ဖို့တော့လိုတယ်ပေါ့နော်ဒီကောင်ရဲ့ဒီပတ်ခေါ်ရဲ့ action ကဘာလုပ်ပေးလဲဆိုလို့ရှိရင်ကျွန်တော်ခုနကပြောတဲ့ဒီချောင်းချောက်ဆိုးတာမျိုးကိုလည်းကျွန်တော်တို့ဒါတက်တာစီနိုင်တယ်ပြီးသွားလို့ရှိရင်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါလေပြွန်ရောင်ရမ်းတာမျိုးတွေကိုလည်းကျွန်တော်တို့ဒါတက်တာစီတာမျိုးကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရတယ်ပေါ့နော်အဲ့လိုမျိုးတွေ့ရတဲ့အခါမှာဒီကောင်လေးอ่ะဆိုလို့ရှိရင်တိုက်ရတာလည်းလွယ်တယ်အသက်အရွယ်အားလုံးကိုကျွန်တော်တို့ဒါတိုက်လို့ရတဲ့ဆေးဖြစ်တယ်ပေါ့နော်အဲ့တော့သူအညွန်းကကျတော့ဘယ်လိုညွှန်းထားလဲဆိုလို့ရှိရင်ကျွန်တော်ဒါ library ပေါ့နော် library ဆိုတာဥမာကျွန်တော်ခွေးကြီးမျိုးတော့ခွေးကြီးမျိုးတွေပေါ့နော်ခွေးကြီးမျိုးတွေမှာဆိုလို့ရှိရင်လက်ဖက်စားစွန်းတစ်စုံကနေနှစ်စုံကိုကျွန်တော်တို့တရက်ကို3ချိန်လောက်ထိတိုက်လို့ရတယ်နောက်ဒီ small breed ပေါ့နော်ဒါအငယ်မျိုးလေးတွေမှာဆိုလို့ရှိရင်ကြတော့ကျွန်တော်တို့လက်ဖက်စားစွန်းတစ်ဝက်ဒါမှမဟုတ်လို့ရှိရင်တစ်စုံပေါ့နော်ဒါတစ်စုံပြည့်ကိုတရက်3ချိန်တိုက်လို့ရတယ်ပေါ့နော်ဒါပေမဲ့လို့တစ်ခုရှိတာကကြတော့တိရစ္ဆာန်စီကုဆရာဝန်ရဲ့ညွှန်ကြားချက်မပါဘဲနဲ့ပဲဆေးကိုမှမတိုက်တာဟာဆိုလို့ရှိရင်ကျွန်တော်တို့ဒါပူကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့တိရစ္ဆာန်ဆေးကုဆရာဝန်သားလည်းကျွန်တော်တို့ဒီဆေးကဘယ်လိုမျိုးသော action ရှိတယ်ဘယ်လိုမျိုးသောအင်္ဂါအစိတ်ပိုင်းတွေကိုသွားရတယ်ဆိုတာမျိုးကိုနားလည်နိုင်တာဖြစ်တယ်ပေါ့နော်အဲ့လိုမှမဟုတ်ပဲကိုကတိုက်ခဲ့တယ်ဆိုလို့ရှိရင်ဒါပြီးတော့စူးကျူးတွေအများကြီးကြုံရတာလည်းဖြစ်နိုင်တယ်လို့ကျွန်တော်ဆေးရင်ပါတာလည်းမျိုးတွေလည်းအများကြီးကြုံလာနိုင်တယ်ဆေးမတိုးတဲ့ပြဿနာတွေလည်းအများကြီးကြုံလာနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါဆေးတစ်ခုတိုက်တော့မယ်ဆိုလို့ရှိရင်ဒါတိရစ္ဆာန်ဆေးကုဆရာဝန်ရဲ့ညွှန်ကြားချက်မပါဘဲနဲ့မတိုက်စီလို့ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးပြပြပြီးတဲ့အကြောင်းအရာဆိုလို့ရှိရင်ကျွန်တော်တို့ဒါချောင်းဆိုးတာအမျိုးအစားရယ်ပေါ့နော်သူချောင်းဆိုးခြင်းအမျိုးအစားလို့ခေါ်တယ်ပေါ့နော်ဒါရယ်နောက်တစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ချောင်းဆိုးခြင်းကိုဖြစ်စေနိုင်တဲ့အကြောင်းအရာပေါ့နော်အကြောင်းအရာမှာကျွန်တော်တို့ဒါချောင်းဆိုးတန်နဲ့တွဲပြီးမှဒါလေ့လာသွားတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့နောက်နေ့တွေမှာလည်းဒီလိုပဲစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေနဲ့ပြန်လာခဲ့ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်